ဒီ COVID လူနာတွေနဲ့ ပတ်သက်ပြီးတော့ညီမ အားပေးချင်တယ်. ဘာလို့လဲ ဆိုတော့ ဘယ်သူမှတော့ ကိုယ် ဖြစ်ချင်လို့ ဖြစ်လာမဟုတ်ဘူးလေ နော်. မတော် တဆပဲ ဖြစ်ကြတာ. ပြီးတော့ ဂျိုး လည်း မပါဘူးလေ COVID-19 မှာ. အဲ့လိုမျိုးဆိုတော့ ကိုယ် မမြင်ရဘူး. အဲ့လိုမျိုးဆိုတော့ အဲ့လို ကိုယ် ဖြစ်ချင်လို့ ကိုယ် ဖိတ်ခေါ်လို့ ဖြစ်တာမဟုတ်ဘဲね မတော် တဆပဲ ဖြစ်ကြတာ. ဆိုတော့ ဖြစ်ပြီးတဲ့နောက်မှာလည်း စိတ်သက်မကြဘူး. အားမငယ်ဘူး. ညီမကတော့ အားပေးချင်တယ်. ဘာလို့လဲဆိုတော့ဒါပျောက်တယ်. အဓိက ကိုယ်ခံအားကောင်းအောင်နေဖို့ပဲပေါ့နော်. အဓိက ကိုယ်ခံအားကောင်းအောင်နေမယ်. ကျန်းမာရေးကောင်းတယ်. ကျန်းမာရေးကောင်းနေမယ်. ကျန်းမာရေးကောင်းတယ်. ကိုယ်ခံအားကောင်းတယ်ဆိုလို့ရှင် ဒါတကယ်ကို ပျောက်ကိုပျောက်တဲ့ယောဂပါ. အဲ့လိုမျိုးဆိုတော့ ကိုက ကိုယ့်ဘုတ်ကိုအလိုဖျားတရားလေးလုပ်ပြီးတော့ ကိုယ်ခံအားကောင်းအောင်စားတောက်ပြီးတော့ ကျန်းမာရေးကောင်းအောင် ဂရုစိုက်ပါလို့ အားပေးချင်ပါတယ်. နောက်ပြီးတော့ ဒါခဏပါပဲ. နှစ်ပတ်သုံးပတ်နေလို့ရှင် ကိုကတကယ်လို့ အဲ့လို နေရာကြီးနဲ့ ထိတွေ့ရမျိုးရှိမယ်. ကိုလက်လှုပ်ရှားလုပ်မယ်. အဲ့လို vitamin C ပါတဲ့စားတောက်တွေစားမယ်. vitamin C တောက်မယ်. ကိုခံအားကောင်းနေမယ်. ကျန်းမာရေးကောင်းနေမယ်. ဆိုနှစ်ပတ်သုံးပတ်နေလို့ရှင် လူကောင်းပြန်ဖြစ်မှာပေါ့နော်. အဲ့လိုမျိုးဆိုတော့ အဲ့လိုမျိုးလေးဖြစ်အောင် ခဏလေးတိခတ်ပြီးတော့ စူးစမ်းပြီးတော့နေကြပါအားလို့အားပေးချင်ပါတယ်. ညီမအခုလောလောဆယ်ရောစားမယ်ပေါ့ပွားမယ် program ရရှိတယ်. တခြားဘာမှတော့မလုပ်ဖြစ်သေးဘူး. ဒါပေမဲ့ညီမစူးစမ်းသွားမှာပါ. ဘယ်လိုမျိုးဆိုတော့ကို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 ဘလောက်အောင်မြင်နေပြီလဲဆိုတာ တိုင်းလို့ရရေးပေးတယ်မရှိဘူး. ကိုက ပရိသတ်တော့တိလာကြရဲ့. အစားနှစ်ထက် ညီမကို Miss Myanmar International မှာ ပို့ပြီးတော့လူတိကြရဲ့. ဟုတ် Miss Myanmar International ကလည်း TV မှာပြသွားရဲ့လေ. ပြီးတော့ reality show တွေလည်းတောက်လျှောက် TV မှာပြရဲ့. ဆိုတော့ ညီမကို Miss Myanmar International မှာလူတိကြရဲ့. အဲ့လိုအဲ့မှာ ညီမကခန်းနံပါတ် 9 ဆိုတော့ ခန်းနံပါတ် 7 ဆိုပြီးတော့လူတိကြရဲ့. အဆောင်ရိုက်တော့လေ အဆောင်ထဲမှာ Sandy ဆိုပြီးတော့လူတိကြရဲ့ပေါ့နော်. အဲ့လိုမျိုး အခု ညီမ ပုံနေပါရေး တင်လို့ရှင်တယ် အောက်မှာ Sandy လေး ဇီးရတယ် အဲ့လိုမျိုး Sandy လေးကို မှတ်မိပါရယ် အဲ့လိုမျိုးပြီးတော့ ကိုကိုကို တကယ် အားပေးရဲ့ ပရိသတ် တစုကတော့ ကိုကိုကို သိရယ် ရှိရယ် အဲ့လိုမျိုးတော့ ရှိရယ် ဒါပေမဲ့လေ ကိုကိုကို အောင်မြင်တယ်လို့ မသတ်မှတ်သေးဘူး. စူးစမ်းဖို့တော့ လိုသေးရယ် ညီမ အများကြီးလက်ဆက်ပြီးတော့စူးစမ်းသွားမှာပါ. အခွင့်အရေးရရင်ရတယ်လို့လည်းနှုတ်ပညာလုပ်ပြရလို့ရမှာပါ. miss လောက်တာအရင်ရက်ပူရယ်ပါဟိုတာမမင်းလေးရယ်မှာဆိုရင်တော့ပူရယ်မပါဘူး. ဒါပေမဲ့ miss တယောက်အနေနဲ့ဆိုရင်တော့ miss တယောက်အနေနဲ့ဆိုရင်တော့ အရက်မရှိဘူးပေါ့နော်. ငါးပေလေးပေါ့. ငါးပေလေး ဆိုတော့ ညီမက miss ပြိုင်ဖို့တော့မရှိဘူး. ညီမ အမှန်တိုင်းပြ miss ပြိုင်ရအရင်ဝါသနာပါတယ်. ပြီးတော့ ညီမ အရင်လေးလာထားတယ်. အဲ့ဒါနဲ့ပတ်သက်ပြီးကိုယ့်ကိုယုံကြည်မှုရှိရယ်. အစမှာ catwalk ကို လောက်ရှောက်နိုင်တယ်လို့ကိုကိုယုံကြည်မှုရှိရယ် stage performance ကောင်းကောင်းလုပ်နိုင်တယ်လို့ကိုကိုယုံကြည်မှုရှိရယ် ညီမအဲ့ဒါနဲ့ပတ်သက်ပြီးတော့ miss ပြိုင်တာနဲ့ပတ်သက်ပြီးတော့ကိုကိုယုံကြည်မှုအရင်ရှိရယ်ဒါပေမဲ့လည်းအရင်မမီတော့ထပ်မပြိုင်တော့ဘူး. ညီမကိုလာပြောကြရယ် TikTok မှာကရတာသက်ဆိုင်တရုပ်ဆောင်ပါလားညီမအဲ့လိုမျိုးတော့မကြိုက်ဘူး။ဘာလို့လဲတော့မသိဘူး။အဲ့လို TikTok မှာတရုပ်ဆောင်တာမျိုးညီမမကြိုက်ဘူး. ညီမမကြိုက်ဘူးဆိုတာလူများရေလောက်တာအရင်ကြည့်လို့ကောင်းတယ်ဒါပေမဲ့ညီမကိုယ်တိုင်ကျတော့ အဲ့လိုမျိုး TikTok မှာတရုပ်မဆောင်ခြင်းဘောနော်ပြီးတော့ညီမအမှန်တမ်းပြောရရင် TikTok ရိုက်တာဝါသနာမပါဘူး. TikTok ကကားတဲ့ယုံနေလည်းမရဘူး. edit အဲ့လို editing လည်းကြွမ်းမို့လို့ ညီမအဲ့ဒါကြီးမလုပ်တတ်ဘူး. အဲ့လိုမျိုးဆို TikTok ရိုက်တာဝါသနာမပါဘူး. ဒါမဲ့လေစဉ်းစားကြည့်တော့အပြင်မထွက်ခဲ့တဲ့အချိန်မှာ ညီမဓာတ်ပုံနေလည်းပုံမှန်မသိနေဘူး. ဆို fan နေနဲ့အဆက်အသွယ်ပြတ်တယ်ကွာတိလား။ချက်ပေါက်မှာတော့ပဲစကားပြောပြတယ်. fan နေကလည်းဟိုဘယ်လိုပြောရမလဲကိုကိုဆော်ပြီးရိုက်ပြီးတော့ fan တယောက်ချင်းပြီးပို့ဖို့ကလည်းမလွယ်ဘူးနေနော်. ကိုယ်ချစ်တဲ့လူကြီးကြောက်လဲကိုယ်တွေးချင်ကြတာပဲလေ။အဲ့လိုမျိုးဆိုအပြည့်လည်းမထွက်ဖြစ်တော့ဓာတ်ပုံတွေကလည်းအများကြီးဖြစ်ဘူး။အဲ့လိုမျိုးဆိုညီမစဉ်းစားလိုက်တာ။အော်အေးငါ TikTok တော့စူးစမ်းပြီးတော့ရိုက်ကြည့်မယ်ဆိုတော့ TikTok ရိုက်မယ်ဆိုတော့လဲညီမတရုပ်ဆောင်တာ TikTok နဲ့တရုပ်မဆောင်ခြင်းဘူး။အဲ့လိုမျိုးဆိုညီမအဲ့လို ကာတာ လေးကြည့်ပြီးတော့လိုက်မှတ်ပြီးတော့ကပြတယ်ပြီးတော့ညီမဘယ်လိုမျိုး TikTok ကပြတယ်ဆိုညီမပုံမှန် make up line လေးလိန်ထားရှိတဲ့လူမဟုတ်ဘူး။ညီမအခုစားမယ်ပွားမယ် live တပတ်မှာနှစ်ရက်လွှင့်နေအဲ့နေ့ဆိုတော့ ညီမ make up line ပြတယ်ပေါ့နော်. အဲ့တော့ညီမတခြားရက်တွေမှာ TikTok မကဘူး. live လွှင့်နေ live ပြီးရနေ TikTok ကအဲ့လိုမျိုးဆိုတော့တပတ်မှာနှစ်ရက်တော့ TikTok ကပြီ. ဒီ covid ပြီးလို့ရှင်လဲ ညီမကိုကန်းလန်းလာတာတွေရှိလို့ရှင်လဲ ညီမနဲ့အဆင်ပြေတဲ့ character မျိုးတွေဆိုလဲ ရိုက်ဖို့ရှိပါတယ်. နောက်ပြီးတော့ ကျညာတွေ commercial တွေလဲ ညီမ ရိုက်ဖို့ရှိပါတယ်. ညီမ ညီမ ဖြစ်ချင်တဲ့လမ်းကြောင်းကိုပေါ့နော်စူးစမ်းပြီးတော့လှုပ်ရှားဖို့ရှိရဲ့ဆိုတော့အားပေးကြပါလို့ပြောချင်ပါတယ်.